ဝိမထအမှန်တို့ရောက်အောင်သွန်သင်ဆုံးမလူရှိသောဆရာသမားဘုဏ္ဏောအနန္တငါးပါးတို့အားခါတယံတွင်မသိနားမလည်သည့်အလျောက်ကာယကံဝစီကံမနောကံကံသုံးပါးတို့တွင်တစ်ပါးပါဖြင့်ပြင်းမာကျူဝံမိတတ်၏သောပြည့်တို့သည်မိမိတို့အတော့တာမဉ္ဉံဘုံဉ္ဉံတို့ကိုကံကွက်တာစိတ္တသောကြောင့်မက္ခအန္တရမက္ခန္တရမြည်ပါ၏သောပြည့်တို့သည်မိမိတို့အတော့တာလူပြည်၌ရောသုတ္တိဘုံတို့ကိုကံကွက်တာစိတ္တသောကြောင့်တက္ကအန္တရတက္ကန္တရမြည်ပါ၏ဘုံမက္ခန္တရတက္ကန္တရအန္တရအသွဲသွဲတို့မှကျင်းစင်ပါပြမကြရောက်ပါစေရင်ကျုံသာလောက်ချီမိုးရှဖို့ပူဇော်ဘုံမြောင်းမှလျော့ဝန်ချာတောင်းပါအပ်သောခမကမဝဆရဥဒ္ဒကံစေတနာတရာပညာဝရိယတို့ကြောင့်မိမိတို့အလိုရှိတာတောင်းတအပ်ပါစေအပ်သောမအိုးမသေးအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခန္ဓာကိပြဉ္ဉာဏ်ဖြစ်သောနိဗ္ဗာန်သို့၎င်းတထောင်ငါးရာကိလေသာဘုဒ္ဓအလောင်းတတ်တို့ဤချုပ်ရာဉ္ဉာဏ်သိဉ္ဉာဏ်ဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းဉာဏ်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မြမောက်ပြုနိုင်သည်ဖြစ်စေ Thank you.
ဝေရာမဏိဒိဋ္ဌာဗြဟ္မသမာရိယာမိသုရာမေတ္တယာမိသဗ္ဗမာရတနာဝေရာမိဒိဋ္ဌာဗြဟ္မသမာရိယာမိဝိကာလဘောဇနာဝေရာမဏိဒိဋ္ဌာဗြဟ္မသမာရိယာမိဝိကာလဘောဇနာဝေရာမဏိဒိဋ္ဌာဗြဟ္မသမာရိယာမိနိစ္စာနိစ္စာဒိတာဒိတာဝါဒိတာဝါဒိတာဝိတုကဝိတုကဒန္တနာဒန္တနာမာလာကန္တာမာလာကန္တာဝိလေပနာဝိလေပနာကာရဏာကာရဏာမန္တနာမန္တနာဝိဘူဒနာဌာနာဝေရာမဏိဒိဋ္ဌာဗြဟ္မသမာရိယာမိဝိဘူဒနာဌာနာဝေရာမဏိဒိဋ္ဌာဗြဟ္မသမာရိယာမိဩဇာတယေနမဟာတယေနဝေရာမဏိဒိဋ္ဌာဗြဟ္မသမာရိယာမိဩဇာတယေနမဟာတယေနဝေရာမဏိဒိဋ္ဌာဗြဟ္မသမာရိယာမိဇီဝိတံဇီဝိတံသာသမာနောတိသာသမာနောတိဒိဋ္ဌာဗြဟ္မဒိဋ္ဌာဗြဟ္မဇီဝိတံဇီဝိတံသတ္ထုသမောသတ္ထုသမောနာနိယုတ်ကိုနာနိယုတ်ကိုသာသမာနောပိသာသမာနောပိသံလယညာတော်လဲသံလယညာတော်လဲဒိဋ္ဌာဗြဟ္မဒိဋ္ဌာဗြဟ္မသောင်းထိန်သာတော်သောင်းထိန်သာတော်သီလတော်မြတ်ကိုသီလတော်မြတ်ကိုနာသသာမိနာသသာမိမစွန့်လပါအရှင်ဘုရားသောင်းထိန်ပါရှင်ဘုရားရံမေပုံညာရံမေပုံညာသာသဝေခယံသာသဝေခယံမဟာဟောတုမဟာဟောတုဣဒံပုံညာဘာကံဣဒံပုံညာဘာကံသဗ္ဗတတနာသဗ္ဗတတနာဣမံဣမံဣသရဏေနာသဟအဋ္ဌင်္ဂဥပောတထပရမတ္ထသီလံသာဓုကံကတဝါအပမဒိနာသမ္ပါဒိဌာအာမေနတတဲ့ဣရိယာပုတ်တတံတတရှိတဲ့ပုံနေဟန်ထာနဲ့နာဂတရားနာကြဉာဏ်ကခန္ဓာပြည့်ကြပေါ်လိုက်တဲ့တရားဟာမှန်တယ်မှန်မှန်တယ်ခန္ဓာနဲ့တိုက်ဆိုင်စစ်စီပုံဉာဏ်မှန်ရန်တော်လည်းပဲအကျိုးရှိတယ်မရှိတယ်ဝေဖန်ကုန်သတ်အကျိုးရှိပြီတော့မှလည်းပဲပြစ္ဆောတံတန်တရားလောကီလောကုတ်မိမိသူတစ်ပါးနှစ်ပြာသောအကျိုးစီးပွားနဲ့ပြည့်စုံရလားလို့စီစစ်ဧဘုလဟုတ်တယ်မှန်လဲမှန်တယ်အကျိုးလည်းရှိအကျိုးအပြည့်လည်းပြည့်စုံနေဆိုရင်ဒီအကျင့်ဒီဓမ္မကောတန္တံဂိဉ္ဝအောင်ကျင့်ကြံကြိုးကုန်အားထုတ်ယူမယ်ဆိုတဲ့ကျပါတိလာခါယူသောတိ
ီလဆိုတော့တတော်ကောင်းလို့ရဥစ္စာရတယ်။ဥစ္စာရတာဆိုတော့များလေလေချမ်းသာမှုကြီးတယ်။စိတ်ချမ်းသာမှုကြီး။စိတ်ချမ်းသာစိတ်ကြည်လင်လေလေတမာရီအားကောင်းလို့။တမာရီအားကောင်းလေလေဖြစ်မှုပြတ်မှုကိုမြင်နိုင်စွမ်းရှိတယ်။ဒါကြောင့်ဒီလဆိုတာလည်းပဲအရေးအတွက်များများကြီးဆောင်ထိန်နိုင်လေလေကိုကောင်းလေ။ကံရောင်ယောဂီကောင်းသူတော်ကောင်းတို့ကအခုရှင်းပါသည်လားအပြင်ပြေးလိုက်တဲ့နေရာမှာမပါပေမဲ့နောက်ထပ်ဆောင်းပြီးကျင့်ရမယ်ဒီလားလေးရှိသေးတယ်။မူသားမပြောသည်မိတူဘိက္ခုနာဝါစာဆိုတဲ့ဂုံးပြောတဲ့ဇာတာအတင်းပြောတဲ့ဇာတာကိုလည်းရှောင်စေခြင်းနဲ့စကံပွဲတွင်သာရှောင်တာမဟုတ်ပါဘူး။စကံပွဲကပြန်လို့ကိုယ်အိမ်ကိုယ်ရန်ရောက်ပြန်ရင်လေကုန်းချောတဲ့ဇာကအတင်းပြောတဲ့ဇာကကိုမြတ်ဗုဒ္ဓအလိုတော်ချရှောင်ခြင်းစီကုန်းချောတဲ့ပုဂ္ဂိုလ်တင်းပြောတဲ့ပုဂ္ဂိုလ်များဟာတပည့်သားကိုမကျေနပ်တဲ့စိတ်တွေနဲ့ပြောတော့ကြောင့်ရင်ထဲမှာကိလေသာမီးလေလောင်တယ်ပြောလိုက်တဲ့စီရောက်တော့ကာမဘဝကိုမြောက်ပုံတယ်ဘိက္ခသမုပ္ပါနားလေတဲ့ပုဂ္ဂိုလ်ဆိုကိလေသာဝေကာမဝေဝေသုံးပါးလဲတော့တာဒါကြောင့်ဘုံပြောတဲ့စကားအင်းပြောတဲ့စကားကိုမပြောဘဲနဲ့စကားကိုစေချင်တယ်ဒီကတမျိုးမှတ်ထား။နောက်ထပ်ဘုရုသဝါစာစကားလည်းမပြောပါနဲ့။ရှင်များတပည့်တော်တို့ယောဂီတွေပဲ။ဆေးရေးတိုင်းတော်တဲ့လုပ်ပဲလုပ်မလဲလို့ဆောရကတဲ့ချင်တက်လိမ့်မယ်။ဆေးရေးတိုင်းတော်တာလည်းမကပါဘူး။ဘုရုသဝါစာဆိုတဲ့စကားပရိကေရဲ့မှာခြေတာတွေငော့တာတွေပြန်ပက်တာကိတိလေးပြောလိုက်တာအပေါ်စင်းနဲ့ပြောတာအကုန်လုံးပါတယ်တပည့်သားကိုကြမ်းတမ်းခက်ချော်လဲအဖြစ်ကိုရောက်စီတဲ့စကားမှန်တမ်းများပရတဝါစာဒါကြောင့်ယောဂီချင်းချင်းစကားမပြောဖြစ်လို့ပြောကြခြင်းဆိုခြေဓာတ်တွေငော့ဓာတ်တွေမောက်မာတာတွေအပေါ်စင်းနဲ့ပြောတာတွေအပြောစီချင်ပါဘူးဒါကြောင့်တရားအထုံနေရင်လည်းအေးရပြတ်သွားမယ်အစာတော့ကလည်းအိမ်မစားရတော့မဟုတ်တော့ကြောင့်အစာတော့လည်းပတ်တယ်လို့လဲနေသားမကြသေးတဲ့အခါမှာစိတ်ဟာမတိမသားလေးတိုးနေတယ်တိုးရင်တိုးညာတော့လည်းပဲဘုရုသဝါစာဆိုပြောတဲ့မောက်မာတာတွေထိတ်ငော့တာတွေပြန်ပက်တာတွေဒါတွေမပြောဘဲနဲ့ညဘုရားလိုတော်ကြသီလတစ်မျိုးတိုးပြီးစောင့်လာတရားကျင့်စေခြင်းအထူးအဖြစ်တော့သံဖပလာပလို့ခေါ်တယ်ပင်ချင်းတဲ့စကားပင်ချင်းတဲ့စကားအကျိုးမဲ့တဲ့စကားတွေမပြောစေချင်ဘူး။ဒါကြောင့်စကားနဲ့ပတ်သက်လို့ဦးဇင်းတို့သတ်မှတ်ထားတာကအခုဓမ္မယုံကြည်တဲ့ကိုရောက်လာပြီ။ဘုရားအာယုံနဲ့နေစေချင်တယ်။ဓမ္မယုံထဲမှာဘုရားရှိတယ်။ဟောဘကပြိဿသမုပ္ပါတရားရှိတယ်။သောတင်ကြတာမဲ့တန်ခါရှိတယ်။ဒါကြောင့်ဓမ္မယုံထဲကိုရောက်လာတာနဲ့ဘုရားတရားတန်ခါကိုအာယုံပြုလက်အုပ်ကလေးချီပြီးတော့ဝန်လာစေချင်ပါတယ်။ဒီထဲမှာဓမ္မအာယုံနဲ့ပဲနေစေချင်တယ်။ဒါကြောင့်မို့ဒီထဲရောက်စကားမပြောပါနဲ့။မပြောမဖြစ်လို့ပြောကြခြင်းဆိုရင်တိုးတိုးတက်တာလို့တူရှင်းလေးပြောစေချင်တယ်။ဒါကြောင့်ဒီဓမ္မယုံတွင်းနဲ့ဟာဝစီပဲကျင့်ရမယ်နေရာဧရိယာလို့မှတ်စေချင်တယ်။ဒီထဲရောက်လာတာနဲ့ဘုရားတရားတန်ခါရဏမြတ်သုံးပါးကိုအာယုံပြုလက်ဥပ္ပလိကြီးတရားအမှတ်ကြီးနဲ့ဝန်စေချင်ပါလေ။စကားမပြောစေချင်ပါ။ဒါကြောင့်ရကရကမောသဗ္ဗပလာပလို့ခေါ်တဲ့တိမ်ခင်းတဲ့စကားအကျုံးမဲ့တဲ့စကားလိန်လွတ်တဲ့စကားတွေကိုမပြောဘဲနဲ့ဒီလားတမျိုးတုံ့ဆောင်စေချင်။မိစ္ဆာဇီဝဆိုတော့ခုစကားပေါ်နေတဲ့တွဲဒီသိတာဘုရားလုံးချုပ်ပြီးသားပေါ့။တော်ဘယ်မှာစကားထွက်သွားတဲ့ကမိစ္ဆာဇီဝါခေါ်တဲ့မမြတ်တဲ့တပ်ပေါ်ဝါညာကိုလည်းရှောင်စေခြင်းနဲ့ဒါကြောင့်၈ပါးမှ၄ပါးထပ်ပေါင်းတော့သီလပဏ္ဍပါး၁၂ပါးသူများဒီ၈ပါးနဲ့စကားဝင်နေတယ်ကိုက၁၂ပါးနဲ့စကားဝင်ရ၁၂ပါးတော်ကလားလို့ပြောမဟုတ်ဘူးတရားအထုတ်တဲ့ယောဂီများအထုသီတန်ကျင့်ရတယ်နောက်ထပ်ယောဂီကျင့်တဲ့သီလရှိတယ်အဲ့ဒါနံပါတ်၁စာရဲမှာလည်းပါလိမ့်မယ်အမှုမညာတရားထုတ်တဲ့ယောဂီများအမှုမညာရဘူးဘဝဆက်ဆက်တရားဆက်ဆက်ကိုနိယဝန်ပါဒိနိယဝန်ပါမပါရ
ခုနှစ်ယာဒီနှစ်ယာဝင်ပါလေလေစိတ်ကထွေပြားနေတဲ့အတွက်တမာတိမတည်ဘူးစားဖို့နေဖို့ထိုင်ဖို့တွဲသက်ဆိုင်ရာဝေယဝဆာရွတ်ဆောင်တဲ့ပုံပုံများကစီမံနေတယ်ရွတ်ဆောင်နေတယ်အဲ့တော့ယောဂီများရဲ့တာဝန်ကရိုးရိုးကလေးပဲတရားပေါ်မှာအချိန်ကြီးအာရုံပြုစေခြင်းအမှုမများစေခြင်းအမှုများရင်စိတ်ညားတဲ့အတွက်တမာတိမတည်တဲ့အတွက်တရားအထုတ်တဲ့နေရာမှာနှောက်နေတတ်တယ်။ဒါပေမဲ့အမှုမများတော့တပိတော့အိယာထောက်တာကစားတပျက်စီလဲတာဒီမလုံးရတော့ဘူးလားလို့လှုပ်ချင်လို့တပျက်စီလဲနေရင်လည်းနောက်ကဖြစ်ဖြစ်ရှုအဲ့ဒါဆိုရင်သူတပျက်စီလှုပ်ထဲပြီးတော့အမှုများတာမဟုတ်ဘူးဖြစ်ဖြစ်ရှုတဲ့အလုပ်ဖြစ်သွားပြီ။ဘိနာကပုဂ္ဂိုလ်နေတိုင်းမကောင်းလို့ရှုသေးလေးပြေးချင်ပေး။ကိုကြီးလှုပ်ချင်လို့နောက်ကဖြစ်ပြရှိတဲ့ဉာဏ်ပါပြီစီအဲ့လိုမျိုးဆိုရင်တော့တောက်ရုပ်ကရေဖြည့်ဖြည့်အမိုက်ပုံးကအမိုက်လေးပဲဆော့ဆော့နေတိုင်းမကောင်းလို့ဘိနာကယောဂီကိုပြုစုတာပဲဖြစ်ဖြစ်အမြင်ကသာအလုံးများနေတယ်ဆိုပေမဲ့ဉာဏ်ကဖြစ်ပြရှုနေတော့တစ်ခုတည်းအလုံးလုံးရရောက်ပါတယ်အဲ့လိုမျိုးဉာဏ်လေးနဲ့တပြည့်စီလည်းရင်လဲပူရိစေခြင်းစိတ်ဝေယဝဆဗောလံဒီယာတွေကသူ့လုံးနဲ့သူ့လုံးပြတဲ့အခါမှာခင်ဗျာဘုရားရှုနေတဲ့ဉာဏ်ကျင်းကျင်းကျဲမဲ့စိတ်ချစိတ်နဲ့နိုင်စွာသူရှုမှတ်ပြီးနေရင်ဒါမျိုးကြတော့အမှုများတယ်လို့ပြောလို့မရဘူး။ဒါကြောင့်အမှုများတယ်ဆိုတာခင်ဗျာဘုရားရှုတဲ့ဉာဏ်မှာပါပဲနဲ့ပုံဆက်ဆက်ဒီဆက်ဆက်လုပ်နေရင်တော့အဲ့ဒါကုသိုလ်ဖြစ်စေအောင်တော့အလုံးအမှုများနေတာပဲ။ကုသိုလ်ဖြစ်စေအောင်တော့အမှုများနေတာ။အမှုများနေရင်တရားအထုတ်တဲ့နေရာမှာခကြီးမရောက်တဲ့အတွက်တို့ယောဂီတွေအမှုမများဘူးတကယ်လို့ပြုပ္ပကိစ္စရှိလို့လောက်ကြခြင်းဆိုရင်နောက်ကညံပါမယ်ဆိုပြီးတော့အဲ့ဒီယောဂီများအထူးဆောင်ထင်းရတဲ့တိလတစ်မျိုးနဲ့တို့ပြီးဆောင်နေခြင်းအဲ့ဒါကိုအမှုမများတဲ့တိလဟောတယ်အမှုမများစကားသိမ့်စီကောင်းပြီဓမ္မယုံနဲ့မှာတော့စကားမပြောဘူးကိုယ်အဲ့တဲ့နေရာလေးကစကားကြီးဖောင်ဖွဲ့နေအောင်ပြောရင်လည်းပဲတစ်နေ့လုံးအပင်ပန်းခံပြီးစူးစမ်းထားသမျှသဲတဲ့ရေးပုံတော်လို့ဖြစ်တတ်တယ်။ဒါကြောင့်ကိုယ်အဆောင်အိတ်ဆောင်တွေရောက်တဲ့အခါလဲစကားပြောရင်တော့ပြောတဲ့နဲ့စကားမှပြောပါတတ်နိုင်သမျှသိမ့်စီပြီးဒီပါ။ကိုကစကားပြောခြင်းအပြင်ကိုယ်တမာတိတွေပြတ်တယ်။တပည့်သားနားထောင်တဲ့ပုဂ္ဂိုလ်ကိုလည်းကိုယ်စကားပြောခြင်းအပြင်သူကျင့်နေတဲ့တရားကိုဖြည့်ရရောက်ပါ။ဒါကြောင့်စကားပြောတဲ့ပုဂ္ဂိုလ်ဟာကိုယ်တမာတိလည်းကိုပြက်တယ်။တပည့်သားတရားနှလုံးသွင်းနောက်သွားပြီးပြောတော့တပည့်သားလည်းတရားအလုံးပြက်တယ်။မိမိသူတစ်ပါးနှစ်ပါးသောအကျိုးစီးပွားကိုဖြစ်စီရရောက်ပါလေ။ဒါကြောင့်စကားတွေပြောင်းဖြစ်ကြတယ်။စကားတွေမများစေချင်မဲနဲ့ဖြစ်နိုင်သမျှစကားလေးသိမ့်စီဖို့လိုပါလေ။ဘာသိမ့်စီဖို့လို့လုံးဝမပြောနဲ့ဆိုတာကဟောဒီဓမ္မယုံနဲ့ကလုံးဝမပြောဘူး။ကိုယ့်ရဲ့ဒေသရောက်တဲ့အခါကျတော့ကိုယ့်အိတ်ဆောင်နဲ့ရောက်တဲ့အခါကျပြောတဲ့စကားတော့ဘယ်နဲ့ပြော။ကိုယ့်ကမပြောနဲ့တော့ပြောတဲ့စကားပြော။ဒါပေမဲ့အလေလွတ်စကားတွေထောင်ခွက်နေတာတွေစကားကြောရှည်တာတွေတော့မလုပ်နဲ့။အဲ့ဒါကိုစကားသိမ့်စီတယ်ခေါ်တယ်။ဘာသိမ့်စီလဲ။စကားသိမ့်စီတာ။စကားသိမ့်စီပြီးနေ။အဲ့ဒါယောဂီများဆောင်ထင်းရမယ်အထူးတိလနံပါတ်1ကိုခုန7ပါးရဲ့4ပါးရဲ့ပေါင်းတော့12ပါးအခုနောက်ကျ2ပါးထပ်ထည့်လိုက်တယ်ဘယ်လောက်ဖြစ်လဲ14ပါးဖြစ်တယ်အမှုမများစကားသိမ့်စီဆောင်စီအင်ဒရီမနေ့ကနာအစအပိတန်ကလာမရဲ့ဣရိယာပုံနဲ့လမ်းလျှောက်တဲ့ဣရိယာပုံနဲ့အိပ်ရဲ့ဣရိယာပုံနဲ့ရသမျှအချင်းလေးကိုတော့လောက်ွက်တယ်တင်တော့ဒါတော့အဲ့ဒီလောက်ကလေးတင်တော့ယောဂီများကအဆောင်တဲကနေပြီးဓမ္မယုံနဲ့လာတဲ့အခါစက်ဖို့အင်ဂျီလေးချထားစေချင်။ရှေ့တလန်မြောက်လောက်ပွားဝေးကိုလည်းကြည့်။လက်ကလည်းပုံရံရံဒီရံရံလောက်မနေနဲ့လက်ကလေးရှေ့ကြည့်ရင်ပြည့်။သုံးပုံနောက်ကလေးကြည့်ခြင်းပြည့်။ယောဂီတို့ရဲ့အင်ဂျီလေးနဲ့လာစေချင်တယ်။နေတရားနာပရိသတ်တွေကယောဂီတွေကိုအကဲခတ်ပါ။ယောဂီတို့ကအင်ဂျီလေးလုံးလုံးချုံချုံသေးသေးတတ်တတ်ကလေးနဲ့ကျူရမချလေးနဲ့လာနေရင်သာသနာတော်ကိုမကြည်ညိုတဲ့ပုဂ္ဂိုလ်လည်းကြည်ညိုလိမ့်။ကြည်ညိုပြီးသားပုဂ္ဂိုလ်လည်းစတဲ့တဘူကြည်ညိုလိမ့်။ဒါကြောင့်ယောဂီတို့အိန္ဒြေရှိဖို့မလိုဘူးလား။မလိုပါဘူး။ယောက်ျားလေးများလည်းယောက်ျားလေးအိန္ဒြေ၊မိန်းကလေးများလည်းမိန်းကလေးအိန္ဒြေ။ယဟန်များလည်းပဲယဟန်အိန္ဒြေလေးနဲ့နေစေခြင်း။အေး
ဣန္ဒြေဆိုတော့ဣန္ဒြေ6မျိုးရှိတယ်ဣန္ဒြေဘယ်နှမျိုး6မျိုးပါဗျာမျက်လုံးလေးညက်လာလေးချပြီးမကြည့်တဲ့နှာကိုမကြည့်တာမျက်လုံးဣန္ဒြေသက်ခုံတည်းလို့ခေါ်တယ်အိနာကလည်းဣန္ဒြေရှိတယ်ဘုမေနာကသူ့ဟာသူတူပြောနေတာဟဲ့ဘာပြောနေကြတာတော့ဘာပြောနေတာကြောင့်ဆတ်စုနေအဲ့ဒါနာဣန္ဒြေမရှိတာမာဣန္ဒြေမရှိတာမာဣန္ဒြေမရှိတာဒါမျိုးကတော့နာလည်းပဲဣန္ဒြေရှိတာသူများပြောနေတဲ့ကိစ္စကိုမသိစေချင်လို့ပြောတဲ့ကိစ္စကိုကဘာမှဆက်စုစရာမလိုဘူးနောက်တစ်ခုရှာကလည်းအင်္ဂလိပ်ရှိရဘဝဆက်ဆက်ဒီရဆက်ဆက်စားနေမယ်ယောဂီတွေဒီထဲမှာမောက်လေးပါးတွေပါလာရင်အစောကြီးတွေကစော့ထားလိုက်စမ်းဒါကြတာကမှတို့ရှာကလည်းအင်္ဂလိပ်လေးနဲ့စားတယ်တောက်တယ်နေရမှာအင်္ဂလိပ်လေးနဲ့နေမှယောဂီညာတရားတက်ဒါကြောင့်မျက်လုံးမျက်စိနာနာလျာကိုလက်ကလည်းကိုရရန်လက်ရရန်မလုပ်နဲ့စိတ်ကလည်းတောင်တွေးမြောက်တွေးတွေးမနေနဲ့ဓမ္မအာယုံလေးနဲ့နေအဲ့လိုအင်္ဂရီလေးလုံကြုံတာဟာလည်းပဲယောဂီများအထူးကျင့်ရမယ်တတ္တရာမြောက်ဒီလားလို့မှတ်ပါအမှုမမြာဇဂတိန်စီစံစီအင်္ဂရီပြီးတော့အိတ်တွေမိုးကြအဲ့ဒီလူညာဆိုတာခွေးဟောင်းတန်းထထကြည့်နေတာမျိုးကိုပြောတာမဟုတ်ပါဘူးအိတ်တော်မယ်ဆိုတော့လက်ရပဲနာမလေးနဲ့စောင်းပြီးတော့တရားအမှတ်ကလေးနဲ့နေတာကိုအိတ်နေလို့ခေါ်တယ်노ကြာဆိုတာဖြတ်ဆိုအိတ်ရာက노လာကလေးကခန္ဓာကပြောနေတဲ့တရားကိုဉာဏ်နာနဲ့ကြားတာ노ကြာခေါ်တယ်ခန္ဓာကဟောတာကိုဉာဏ်နာနဲ့ကြားတယ်ဆိုတော့တခါတလေမှတရားနာတဲ့ပရိသတ်ကဘာပြောမှမသိဆိုလိုတာကနှုတ်လို့ချင်းခန္ဓာကိုလိုက်ပြီးတော့ဖြစ်မှုပြမှုတွေတတိလေးနဲ့လိုက်ရှုစေချင်တာအဲ့လိုရှုရင်နှိုးလာတဲ့အခါမှာပြိတ္တာနဲ့နှိုးတာလားညံနဲ့နှိုးတာလားညံနဲ့နှိုးတာပါဗျာတပုတ်တပားသွားစေအောင်တော့ခန္ဓာတစ်ပြုတ်ထစေအောင်တော့ညံလေးနဲ့ရှုချက်မှတ်ချက်လေးနဲ့ထရင်ဒါအိတ်နေနှိုးကြလို့ခေါ်ပါလေဆိုလိုတာကအိယာကထတာချင်းဆောပါသေးတယ်ဆိုပြီးစိန်လေးနဲ့တောင်တွင်းကြောင့်တွေးနေရင်တော့တရားရကမှတို့ဒါအဲ့ဒီနှိုးချဆိုတဲ့တိလကုန်နဲ့ညီတာလားမညီတာလားညီပါဗျာတညာလုံးမအိတ်ဘူးဒုမြင်ဒုညာစိတ်ကတောင်တွင်းကြောင့်တွေးနေရင်ဒါအဲ့ဒီနှိုးချမဟုတ်ဘူးကိလေသာထူးနေတာဒါကြောင့်အိတ်ပါလန်းလန်းဆန်းဆန်းဖြစ်မှလည်းတရားကရနိုင်တာအဲ့ဒါပဲမဲ့အိတ်တော်မဲ့ဆိုအိယာရဲ့ဝင်ကလေးကရှုချက်မှတ်ချက်လေးနဲ့အိတ်သွားနေသွားနိုးလာတာနဲ့တကယ်ရှုချက်မှတ်ချက်လေးနဲ့နိုးအဲ့ဒါယောဂီညာကျင့်ရမယ်ကျင့်ဖို့ပဲအိတ်ခံဤပါလိနဲ့တရားနဲ့နိုးလာတော့လည်းပါနဲ့တရားနဲ့အဲ့ဒါယောဂီညာကျင့်ရမယ်ကျင့်အိတ်ခံဤပါနဲ့လေတရားနဲ့နိုးလာတော့လည်းတရားနဲ့အဲ့ဒါယောဂီရဲ့အိတ်ဤပဲအဲ့လိုလေးနဲ့နေမယ်ဆိုရင်တော့ဒါယောဂီညာကျင့်ရမယ်ကျင့်ဖို့ကိုကျင့်ရရောက်တယ်လို့မှတ်ပါအမှုမများစကားသိစီဆောင်စီအိတ်တရေအိတ်နေလို့ကြာအစာမကြီးအစာမကြီးဆိုတော့ဝါအောင်မစားနဲ့လို့ပြောတာမဟုတ်ပါဘူးကိလေသာကြီးကြီးနဲ့မစားနဲ့လို့ပြောတာဘာကြီးကြီးနဲ့မစားနဲ့ကိလေသာကြီးကြီးနဲ့တလုတ်သေးစားပေမဲ့ဒေါသကြီးနဲ့စားနေတယ်ဆိုတာအစာကြီးတာပေါ့တလုတ်သေးစားပေမဲ့ဒါလေးစားမှပိန်မယ်ပိန်မှတွတ်တွတ်လျားလျားနဲ့လှမ်းမယ်ဆိုတဏှာကြီးနဲ့စားနေရင်ဒါအစာကြီးတာပဲလို့ခေါ်တယ်။အဲကြောင့်စားတဲ့တောက်တဲ့နေရာမှာဝါအောင်လဲအောင်နဲ့စားခွန်အားဖြစ်ရတယ်။အေးဒါပဲမဲ့ရှုချက်မှတ်ချက်လေးနဲ့စားပြီးလောဘဒေါသကိလေသာတွေနှဲပအောင်စားနေရင်ဒါတခြားလားအစာမကြီးတာလား။အစာမကြီးတာ။ဒါကအဘိဓမ္မာလေးနဲ့ပြောတာ။တောက်တဲ့နေရာပြောမယ်ဆိုတော့ဘုရားရှင်ဘုရောမြတ်ကမင်းဘိုင်းဝါလောက်တဲ့ပမာဏထက်တလုံးစားနှလုံးစားလောက်ကလေးရှော့လိုက်ပါကွာတလုံးစားနှလုံးစားလောက်ကလေးရှော့တဲ့အတွက်မင်းမခွန်အဘလာနဲ့တိတိတသာကြီးရော့ပါတော့ပါဒါပေမဲ့ဘိုက်ကြီးညက်တိတကလာနေမတိခိုင်မတာတရားအားထုတ်တဲ့အခါခန္ဓာလေးနဲ့ဌိနမိတ်တပဲရန်စင်းနဲ့အန္တရာယ်ကတော့လွတ်သွားမယ်ဒါကြောင့်ခမင်းစားတဲ့အခါအလွန်အမင်းကြီးကိုစားတော့တယ်ဆိုအပြည့်အဝမစားဘဲနဲ့တလုံးစားနှလုံးစားလေးရှော့ပြီးစားတာတုတ်တန်နိယအစာမကြီးတာလို့ခေါ်တယ်အဘိဓမ္မာနိယပြောမယ်ဆိုရင်တော့ကိလေသာကြီးကြီးနဲ့မစားတာကိုအစာမကြီးတာလို့ခေါ်တယ်
ဒီလိုလေးနဲ့နေရမှာလည်းပဲယောဂီတို့ရဲ့တာဝန်ယောဂီတို့ရဲ့ကျင့်ဝတ်ယောဂီတို့ရဲ့သီလလို့မှတ်ပြီးအစာမကြီးတဲ့သီလလေးလည်းတို့ဆောင်ဖို့မလိုဘူးလားမလိုပါဘူးအမှုမမြာစကားသိမ့်စီဆောင်စီအိန္ဒြေအိနေနောကြာအစာမကြီးအထူးသဖြင့်နောက်ကတယောက်ခီးနေမာနေရတယောက်ခီးနေရှင်မြပြောမှပြောရပါလိမ့်ဗျာခမတော်နဲ့အကုန်စုပြုံအိတ်ဘယ်လိုလုပ်ဒီယောက်ခဲနေမှလဲလို့မေးအေးဘိနာကခန္ဓာကိုယ်ကတော့သူနဲ့အိတ်ကိုယ်နဲ့အိတ်အများနဲ့အိတ်ရမှာပေါ့တော့ပဲနဲ့ညာနေမှာမြင်လိုက်တယ်ဆိုရင်မောင်ဖြူမောင်လီမလုံနဲ့မြင်စိတ်အတန်လေးကြားလိုက်ရင်မောင်ဖြူမောင်လီမလုံနဲ့ကြားစိတ်ဘိနာကလက်ကလေးနဲ့တို့ထိသွားတယ်ဆိုရင်မတ်ဖြူမတ်နေမလုံနဲ့ကိုယ်ပေါ်မှာပေါ်တော့ကြောင့်ကိုယ်စိတ်အဲ့လိုမျိုးနဲ့ပုဂ္ဂိုလ်တ attva အမြင်စိတ်သုံးပါတရားလေးကိုနှလုံးသွင်းသွင်းပြီးနေအမြင်ကကြည့်တော့တာအများနဲ့နေတယ်ဆိုပေမဲ့ကိုယ်ဉာဏ်ထဲမှာမောင်ဖြူမောင်လီမတ်ဖြူမတ်နေရှိသေးသလားရှိပါဘူးမရှိရင်တယောက်ထိနေရာရောက်တယ်ဘယ်လိုနေရာရောက်ရောက်ဒီနေရာရောက်အပြင်းအမြင်ကတော့များနဲ့နေပေမဲ့ကိုယ်စိတ်ထဲကကျွတ်တဲ့ဉာဏ်ထဲမှာပုဂ္ဂိုလ်တ attva အမြင်စိတ်သုံးပြီးရုပ်ထင်ရုပ်နာမ်ဖြင့်နာမ်ခန္ဓာငါးပါးကိုရှုမှတ်နေရင်ဒါတယောက်ထိနေတာပဲအဲ့လိုကျွတ်ကလေးလည်းရှိတာဒါမှတရားနဲ့ရအမှုမများစကားသိမ့်စီဆောင်စည်းအိန္ဒြေအိနေနိုကြာအစာမကြီးတယောက်ထိနေဘယ်နဲ့ချက်တော့6ချက်ခုနကတော့10ပါးရေ4ပါးရေအခု6ပါးရေပေါင်းလိုက်တော့သီလဘာနာပါ18ပါးလေးစောင့်ပြီးတော့အရာအထောက်ကြတယ်သီလဘာနာပါ18ပါးခရိုင်ခရိုင်ရတယ်ပြီးတော့10ပါးအေး10ပါးနဲ့အပြင်ရုပ်နေပေါ့ဒီနေ့တော့ပြန်တို့တွေစကားပြောတော့စကားပြောခဲ့တဲ့ကတခါတည်းပဲမှုသားမပါတိမီတူအတင်းပြောတဲ့စကားလည်းမပြောဖြစ်အောင်ထိတယ်မော့တဲ့စကားမျိုးလည်းမဆိုမိအောင်ဒီလားလေးမျိုးတက်လိုက်ပြီးတဲ့နောက်ယောဂီများအထူးကျင့်ရမယ်အမှုမများစကားသိသိစသည်နဲ့6ခုတက်လိုက်စုစုပေါင်း18ပါးသောသီလနဲ့စကားဝမန်ဒီလိုလေးနှလုံးသွင်းပြီးတရားအထုတ်စစ်ခြင်းသီလအရာမှာသူများတကားတဲ့ကဲလွန်ပြီးတရားအထုတ်ရင်ဖြစ်မှုပြမှုရှုနေတာမဲ့ငယ်၅ပါးသီလလုံးလုံးချုံချုံရှိနေတာက၃ပါးပေါင်းလိုက်ရင်မဲ့ငယ်၈ပါးမြန်မြန်ပြည့်သောတပတ္တိမဲ့ညာညာရတော့တာပဲတသက်သာသာနှင်းနှင်းညာညာရတော့တာပဲလို့မှတ်ပြီးယောဂီများတရားကျင့်ရတဲ့အခါသီလဘဏ္ဍပါ18ပါးသီလဘဏ္ဍပါ18ပါးလေးရွတ်ဆောင်ပါဒါလေးတိုက်တော့နဲ့နော်နောက်ခုဘုရားဝဇ္ဇရွတ်ဆောင်တဲ့ပုဂ္ဂိုလ်ရှိသူတို့ကလည်းပဲအခါတည်းပြောကြရအောင်မင်းဝေယဝဆရဆောင်တဲ့ပုဂ္ဂိုလ်များဟာဉာဏ်နဲ့ရှင်တဲ့ဝေယဝဆကုသိုလ်ဖြစ်စေခြင်း။ဘာနဲ့ရှင်တဲ့ဉာဏ်နဲ့ရှင်တဲ့ဉာဏ်နဲ့ရှင်တဲ့ဝေယဝဆကုသိုလ်ဖြစ်စေခြင်း။ပကံစည်းတယ်။ပကံညချပေးတယ်။သဝေကုံနေခင်းတယ်။ဒါကတော့တရားဓမ္မတို့ရဲ့သရောကောင်းမှမဟုတ်ပါဘူး။ဥပ္ပစံပေးတာဘယ်သူမှဆိုလောက်တတ်တာပါပဲ။အဲ့လိုများကုသိုလ်ကိုကံကုသိုလ်လို့ခေါ်တယ်။ကာယကံနဲ့ဝစီကံနဲ့စီမံနေရတော့ကံကုသိုလ်လို့ခေါ်တယ်။အဲ့ဒါလုပ်နေရင်နောက်ကဒုစကဝနာမဟုတ်ဘူးဆိုပြီးပေါ့ပေါ်တန်တာမနေဘဲနဲ့နောက်ကဉာဏ်လေးလိုက်ဖို့မလိုဘူးလား။တနေ့တနေ့စားနေရဗျာမိပကံလေးခြာနေရဗျာမိသိမ့်နေရဗျာမိဆဲနေရဗျာမိနောက်တနေ့တွေးရဗျာမိမွေးပြဗျာမိဒီကနာကိုကြီးကတနေ့တွေးလို့လည်းမဝနှစ်နေ့တွေးလို့လည်းမဝမသိမချင်းတွေးတာတွေးနေရတယ်ဝါတယ်လို့ဘယ်ခါမှမရှိအင့သဘောဆောင်သောကြောင့်ဒီခန္ဓာဘာသစ္စာပါလိဘာသစ္စာငါကသဘောဆောင်နေနော်ဒီနေ့စားလိုက်တဲ့ဝါတယောင်းယောင်းနဲ့မနေ့ကငါကြစားပြန်ပြီငါပြန်ပြီကျွေးရပြန်ပြီနောက်တစ်နေ့ကျငါပြန်ပြီဘာနဲ့တူတဲ့လို့ပဲတော့တရောင်းစားတွေနဲ့တူတယ်အရာတရာမလို့ဒါကြောင့်ဒီခန္ဓာကိုယ်ကြီးဟာဖြစ်ဩကျွေးတယ်များလည်းပဲဝါတယ်လို့မရှိတဲ့ခန္ဓာဒုက္ခပဲလို့နောက်ကနှလုံးသွင်းတာသွင်းတာဖြစ်ဝေယဝစ္စရွက်ဆောင်ရင်ဒါဉာဏ်မရှင်ဘူးလားရှင်ပါလားရှင်ပါဘူးဒါပေမဲ့ဝေယဝစ္စလောက်တဲ့ပုဂ္ဂိုလ်များအထုတလည်းမှားပါတယ်ဉာဏ်နဲ့ရှင်တဲ့ဝေယဝစ္စဖြစ်စေခြင်းတယ်။ဘာနဲ့ရှင်တဲ့ဉာဏ်နဲ့ရှင်တဲ့ဉာဏ်နဲ့ရှင်တဲ့ဝေယဝစ္စဖြစ်ပြီးဆိုရင်ဝေယဝစ္စကုသိုလ်ကြောင့်လည်းဘဝမှာစဉ်းစားမြင်ဉာဏ်ကလည်းပါလာတော့တာတရားစခန်းတတ်
လောကီလောကုနှစ်ပြသောဒိဋ္ဌာအောင်မြင်မှာပဲဆိုပြီးတော့ဝေယဝိသသမာများတာလည်းပဲညာနဲ့ရှင်တဲ့ဝေယဝိသဖြစ်စေခြင်းနဲ့အေးဝေယဝိသရွက်ဆောင်တဲ့ပုဂ္ဂိုလ်တွေကတက္ကရာကမလို့လာပြီးကျွေးရဲ့မိုးရဲ့ပြင်းရဲ့ဆင်းရဲ့လှုပ်ပေးနေတာတက္ကရာကမလို့စခန်းပေါ်တဲ့လူကြီးကအကျွေးယူထားလို့လာဆက်နေမဟုတ်ဘူးတက္ကရာကမတို့ကသူတို့ရဲ့ဖေးရင်းမေးရင်းလည်းမဟုတ်ဘူးအကယ်စစ်စစ်တော့တက္ကရာကမစခန်းပေါ်တဲ့ပုဂ္ဂိုလ်တွေတော်ကောင်းတရားကျင့်သုံးနေတဲ့ပုဂ္ဂိုလ်တွေအဲလိုကျင့်သုံးတဲ့ပုဂ္ဂိုလ်တွေဟာအချိန်များများကလေးရပါစေတော့မပင်မပန်းလေးများတရားအားထုတ်နိုင်ပါစေတော့လို့ရည်မှန်းပြီးဝေယဝဆလာလုပ်နေကြတာအဲတော့ဝေယဝဆလုပ်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဆန္ဒအတိုင်းပဲတရားတော်မှာလို့စခန်းဝင်တဲ့ယောဂီများကစတဲ့တဘူကြိုးစားဖို့မလိုဘူးလားတကယ်လို့သူတို့ကနေပြီးစိတ်ကြီးမားတာကအော်သူတို့တရားအားထုတ်တဲ့ပုဂ္ဂိုလ်ဆိုပြီးလာပြီးတော့ဝေယဝဆရွတ်ဆောင်နေကိုကပော့ပော့တန်တန်များနေလိုက်လေဆိုရင်သူတို့ကြီးမားထားတယ်လို့ဟုတ်သေးရဲ့လားမဟုတ်ရင်ကျွေးတင်တတ်တယ်မတင်တတ်ဘူးကျွေးတင်တတ်တယ်အဲ့တော့အဲ့ကျွေးတင်ခန္ဓာနဲ့ဆက်အပ်တယ်ကိုစင်းတို့မြတ်စွာဘုရားရှင်လက်ထက်ကဝိသကာကြောင်းမှကြီးရှိဒီနေ့ဝိသကာကြောင်းမှကြီးဘုရားကိုခုတော့မဲဆိုလာတော့သူကတထေးဆိုတော့ဝေါ်ကြီးထမ်းပြီလာဝေါ်ထမ်းတဲ့ပုဂ္ဂိုလ်ကအာကောင်းမောင်းတန်ယောက်ျားကြီးလေးရောက်ဝေါ်ကြီးထမ်းပြီလာကျောင်းသားလေးရောက်တဲ့ကဘုရားရှင်ကိုတော်မြတ်နဲ့တန်ခါတော်မြတ်အလေးကရုပြုတဲ့အနေနဲ့ကျောင်းမကြီးဝေါ်ပေါ်ကဆင်းအဲ့ဒါကိုပုဂ္ဂိုလ်ရုံကျောင်းကနှစ်ထပ်ကျောင်းဆိုကိုယ့်အပေါ်ကဘုရားရှင်ကလှမ်းပြုံးတော်ပြုံးတော်မူနောက်ကအာနန္ဒာနဲ့ပြုံးဘုရားရှင်ကိုတော်မြတ်ကျူသောရောင်ကြီးတော်တွေလွတ်တယ်ပြုံးတော်မူတယ်။ဘုရားရှင်တို့ဒီဒီမှာအကြောင်းမရှိဘဲနဲ့ပြုံးမျိုးထုံးမရှိဘူး။ဒါကြောင့်နောင်တော်ဘုရားဘယ်သူသောအကြောင်းကိစ္စရှိလို့ပြုံးတော်မူတာလဲ။မေးလို့ဘုရားရှင်ကိုတော်မြတ်ပြန်ဖြေလိုက်အာနန္ဒာဟိုမှာတွေ့လားအကြောင်းအမှကြီးတွေ့တယ်ဘုရား။ဘောဘဝဆန္ဒကိုတွေ့တာတွေ့တယ်ဘုရား။ဘောထမ်းတဲ့ယောက်ျားကြီး၃ယောက်ကိုတွေ့တာတွေ့တယ်ဘုရား။ဒီကွာတော်လေပြီးတော့အတိတ်ကာလပေါင်းများစွာကအဲ့ဒီဝဋ်ထမ်းနေယောက်ျားကြီးလေးယောက်ကဝိတာခာကျောင်းအမကြီးပိုးခွေတဲ့တန်ခါလေးဆောနေကုန်းနေတော့ကဲဒကမာကြီးကျေးဇူးကြီးလိုက်တာကြီးလိုက်တာဆေးရွားတွေတော့ကဲဒကမာကြီးကျေးဇူးကြီးလိုက်တာကြီးလိုက်တာဗဇက်ကပဲကျေးဇူးကြီးတယ်လို့တောင်ပြောတာအဲ့ဒီကျေးဇူးတရားတွေကိုထိုက်တန်နေဒီလားသမารီပညာဖြည့်ကျင့်ခြင်းမလုပ်ခဲ့ဘူး။သဘောပေါက်ရလား။သူများဝိယဝဆလုတ်ပေးနေတော့သူမိတ်မိတ်ကြီးနေတယ်။သူများစွန်နေကုန်းနေလူလာတော့မိတ်မိတ်ကြီးနေတယ်။ဒါပေမဲ့အဲ့စွန်နေကုန်းနေအလုခံနိုင်လောက်တဲ့ဒီလားသမารီပညာပြည့်စုံအောင်သူ့ကိုယ်သူဖြည့်မကျင့်ဘူး။ဖြည့်မကျင့်တော့အကျွေးပဲကျင့်တယ်။အဲ့ကျွေးကျင့်တော့ခန္ဓာနဲ့ပဲ။အခုမျက်မှောက်ဘဝကြာသူတို့ကဘာကြီးထိုင်ရ။တချိန်တော့ကသူတို့အကြောခံတော်တော်လည်းပဲအကြောခံတဲ့အခါမှာအလှခံတဲ့အခါမှာသီလဘုံတမာရင်ပြည့်စုံအောင်မနေခဲ့တဲ့အတွက်အခုခန္ဓာနဲ့ဗတဲ့ဆက်နေရတယ်ကြောက်စရာမကောင်းဘူးလားကောင်းပါရဲ့ရှင်ဘုရားများတို့တပည့်တော်တို့တခါတခါမှဒီကလက်အုပ်ချီပါလိမ့်မယ်ရှင်ဘုရားတို့အဲ့လက်အုပ်ချီတာနဲ့လိုင်လျောညီထွေးတဲ့သီလတမာရင်ပညာရှိအောင်ရှင်ဘုရားတို့တပည့်တော်တို့ကျင့်သုံးရလိမ့်မယ်နေရာထိုင်ခင်းပေးတာကစားရှေးပိုင်းမှာစာဥစာပြားလေးနဲ့ကျွေးပါလိမ့်မယ်လှူပါလိမ့်မယ်အေးအဲ့စာဥစာပြားနဲ့လက်အုပ်ချီတဲ့ဓာန်ခံနိုင်အောင်တော့သီလတမာတိပညာပြည့်စုံအောင်ကြိုးစားဖို့တော့အဲ့လိုမကြိုးစားဘူးဆိုခန္ဓာနဲ့ဆက်ရတယ်သဘောပေါက်ရလားဟုတ်ပါဘူးညာများတော်မှဒီလိုဆက်ရပါလေတဲ့ဆိုရင်တရားဓမ္မတို့ဝေယဝဆပြုကြတဲ့ကုသိုလ်တွေကိုတရားဓမ္မတို့ဘက်ကသီလသမာဓိပညာပြည့်စုံအောင်တတိလေးနဲ့ရှုမှတ်ပွားများနေခြင်းအပြင်တုတ်ပြန်ဖို့မလိုဘူးလားဟုတ်ပါရဲ့ဗျာအဲ့ဒါမှမဟုတ်ပဲမိမ့်မယ်ကြီးနဲ့နေနေမယ်ဆိုရင်တော့အကျွေးကိုဘာနဲ့ဆိုင်ရမလဲကြောက်အောင်ချောက်တာမဟုတ်ပါဘူးတရားဓမ္မတို့တရားအားထုတ်ခြင်းအောင်လို့တိုက်တွန်းတာပါဘယ်လိုကြရမစားရမတော်ရဖြစ်မှာဆိုဆိုင်ပါဘူးလေကိုကနေဒီရှုချက်မှတ်ချက်နဲ့နေနေရင်စားရဲပါတယ်တောက်ရဲပါတယ်အပြစ်မဖြစ်ပါဘူးအဲကိုကသီလတမာတိပညာပြည့်စုံအောင်ရှုချက်မှတ်ချက်ကြီးကင်းကွာနေပြီဆိုရင်တော့ကျွေးပါတယ်တင်တတ်တယ်
ာတင်တတ်တယ်ကျွေးတင်ရင်မနဲ့ဆိုင်အနာလေးတော့ကြောက်စရာမကောင်းဘူးလားဒါပေမဲ့ပြုစုတဲ့ပုဂ္ဂိုလ်ကလည်းညံနဲ့ရှင်ပြီးဝေယဝဆံလုပ်ကြအပြုစုခံရတဲ့တရားအထုတ်တဲ့ပုဂ္ဂိုလ်ကလည်းညံနဲ့ရှင်ပြီးအပြုစုခံကြတရားအထုတ်ကြသူ့ဘက်ကိုယ့်ဘက်တာဝန်ကြည့်ဖို့တော့သူ့ဘက်ကိုယ့်ဘက်တာဝန်ပဲနဲ့ရှင်ရပါပါဘုရားဝေယဝဆံလုပ်တဲ့ပုဂ္ဂိုလ်ကလည်းထုချက်မချက်မပေါင်းကံကုသိုလ်များတတ်တယ်ကံကုသိုလ်များတတ်တယ်ဆိုတော့နောက်ကနောင်ခံတာရတတ်တယ်လူထက်တန်းစားနတ်ထက်တန်းစားပြောခြင်းပြောနိုင်မယ်လို့ ඕ နာတိလွတ်ရလားအဲဒီ ඕ နာတိလွတ်ခြင်းတဲ့ပုဂ္ဂိုလ်ကဝိညာဝိဇ္ဇာကုသိုလ်လုပ်တဲ့အခါမှာပါဠိရှင်ရသူတို့ဝိညာဝိဇ္ဇာလုပ်တာကိုခံယူနေတဲ့တရားအထုတ်တဲ့ယောဂီများကလည်းပဲတတိလက်မလွတ်ပဲနဲ့ပုဒ္ဒတံသီလသမာဓိပညာပြည့်စုံမှဝိပဿနာလုပ်ဖို့မလိုဘူးလားအဲလိုဆိုတော့ကိုယ်ကညတ်တော်အထုတ်တာဆင်းရဲနေပါမယ်ဘယ်ဆင်းရဲနေပါညတ်တော်အထုတ်တာဆင်းရဲနေပါမယ်ပါနေရင်ဖြင့်ခန္ဓာနဲ့ဆက်စရာကြောင်းမရှိဘူးတဲ့ခန္ဓာချုပ်ငြိယုတ်သိမ်းတဲ့အလုပ်ကိုလုပ်နေပြီဖြစ်သောကြောင်းဝိညာဝိဇ္ဇာလုပ်တဲ့ပုဂ္ဂိုလ်လည်းအကျိုးများတယ်ကိုယ်တွေ့လည်းတန်တရားစခန်းတတ်တယ်ဆိုတော့တရားတော်မှတို့တရားအထုတဲ့ပုဂ္ဂိုလ်များမှာတတိလွတ်လို့တော့မရဘူးသဘောပေါက်ရလားရေချိုးမိုးချိုးလည်းပဲတတိပဲနဲ့တော့မလွတ်ပါနဲ့ကျင်ကြီးကျင်ငယ်စွန့်လည်းပဲတတိမလွတ်ပါနဲ့နောက်ပြီးတော့တရေနှုတ်လို့တဘူတဘာသွားရင်တောင်မှတတိပဲနဲ့မလွတ်ခဲနဲ့ရှုမှတ်နေရင်ဖြင့်ရတဲ့အချိန်ကလေးမှာဖြင့်တရားဓမ္မတို့ရဲ့ကြိုးစားအထုတ်တည်စွမ်းအားနဲ့လိုက်လို့ညီထွေတဲ့တရားကြီးရနိုင်တယ်လို့မှတ်စေချင်တယ်။ဒါအားလုံးသဘောပေါက်ရလား။ဟုတ်ပါဘူး။အေးစတင်ပြီးစကားဝင်ရမယ်ချင်းဖြစ်တော့ကြတိတ်ရှိရှိဝူးဝူးကြီးပြောနေရတယ်။အနေထိုင်တစ်ခုနဲ့တစ်ခုအပြောင်းလဲဖြစ်တဲ့အတွက်ခေါင်းထဲမှာတိတ်မရောက်နိုင်ဘူး။အညာခတ်တူတူပဲဆုံးမဩဝါဒပေးတယ်ပြန်ပြောမယ်တရားထမှားတဲ့ကိုရောက်လာတဲ့ကဘုရားရှိတယ်တရားရှိတယ်တန်ခါရှိတယ်ဒါကြောင့်မို့လက်ဥပဒေချီပြီးတော့ဝင်လာခဲ့ပါဒီထဲမှာရောက်နေတာကိုယ်နေရာလေးကိုနေပြီးတရားအမှတ်ကလေးနဲ့နေပါဒီနေရာဟာစကားလုံးဝမပြောရတဲ့နေရာပါလေကိုယ်အိမ်ဆောင်ထဲမှာပြောပြန်ရင်လည်းပဲပြောတဲ့စကားပဲပြောပါပြောတဲ့ကတူတူတက်တာပြောပါမပြောတဲ့စကားကိုမပြောဘဲနဲ့ကိုတရားအမှတ်ကလေးနဲ့နေစေချင်ပါတယ်။အများနဲ့နေတဲ့အတွက်အနေအထိုင်အစားတောက်တာစားစီကံတကြရှိစေချင်ပါတယ်။စားတောက်တာဆောင်တဲ့ကိုသွားတော့မင်းဆိုရင်ဇွန်တန်ပကန်တာတတ်နိုင်တဲ့များတိတ်စိတ်အောင်စားစေချင်ပါတယ်။ကိုတန်တာမှာကိုနိုင်ုံလေးထည့်ယူပြီးသုံးဆောင်စေချင်ပါတယ်။သူတဲ့ကိုထည့်ကိုတဲ့သူထည့်လောကချောစရာမလိုပါဘူး။လောကချောစရာဘယ်နဲ့ဘုရားသူ့မှာလည်းလက်မပါဘူးလားပါပါဘုရားကို့မှာလည်းပါပါလက်ပါတယ်သူတည်းတရားအားထုတ်တယ်သူကသူ့အမှတ်နဲ့သူထဲတယ်သူ့အမှတ်နဲ့သူစားလိုက်တယ်ဘုရားလည်းပဲကို့အမှတ်နဲ့ကိုထဲပြီးကို့အမှတ်နဲ့ကိုစားဖို့မလိုဘူးလားဘုရားတင်းရောက်နေတဲ့ယောက်ဦးမိတ်တခါတည်းလည်းမိတ်ဆုံးစားခွဲလို့သူ့လည်းကိုထဲကိုထဲသူထဲစားပါအောင်တောက်ပါအောင်အာမနာပါနဲ့လုံးစရာလုံးတယ်လားဘုရားမလိုဘူးစာဂဏီလေးမှာသက်ဆိုင်ရာဝေယဝိဇ္ဇာပုဂ္ဂိုလ်တွေကဤဒီစားပွဲအမဲမဲဥစားတဲ့ဖြင့်လင်္ကာတံပေါက်ကလေးတိုင်မွေးပါလိမ့်မယ်။မြေတားလေးပို့ပေးပါလိမ့်မယ်။အဲ့ဒါပြီးတဲ့နောက်မှာအဟာရကိုတုံးဆောင်စေချင်ပါလိမ့်မယ်။အေးအဲ့ဒါအပြင်ကိုလည်းပဲသူတော်ကောင်းများတရားအထုတ်တဲ့ကသူတစ်ပါးတွေကိုရှင်ပန်းတိလာနဲ့အထုတ်တာမဟုတ်ဘဲနဲ့ဘဏ္ဍပါပါလိမ့်။ဆက်ရှင်ပန်းတိလာနဲ့တရားအထုတ်စေတယ်။အဲ့ဒီဆက်ရှင်ပန်းတိလာစခန်းကတိတ်သွားလို့အိမ်ပြန်ရင်လည်းအဲ့ဒီဆက်ရှင်ပန်းကနိုင်တော်ကလေးပါစေတယ်။ဘဝကဆရာလေးများရှိဆရာလေးများလည်းပဲဒီ78ပါးမြင်ဟိုဘိက္ခုနီပါတိမောက်ဆိုတာရှိတယ်တိတ်ခါဘုရား300ချောင်းအဲ့ဒီကနိုင်ဆောင်တလောက်ကလေးကိုကျင့်စေခြင်းဘိက္ခုနီသာသနာမရှိတော့ဘူးဆိုပေမဲ့ဘိက္ခုနီတွေကျင့်တဲ့အထဲတဲကဝိနည်းတဲကခင့်နဲ့လိုင်လျောညီကိုဒီကိုလဲရွတ်ဆောင်နိုင်တဲ့တင်ဟတွေဆောင်ထင်းစေခြင်းဖြစ်စေခြင်းနဲ့ဆရာလေးတို့ကိုအပားတရားဆောင်ထားတယ်ဒီလားအပတရားဆောင်တဲ့နဲ့ဒီလားဖြစ်ချင်။ဒီလားရှင်လေးတွေဖြစ်စေတယ်။အပတရား90ဝိသိခာဘုရားဆောင်ထင်းထားတဲ့ဒီလားရှင်ကလေးတွေဖြစ်စေတယ်။တာမန်ရှစ်ပါးဒီလားနဲ့လောက်တဲ့ဒီလားရှင်တို့တော့ဖြစ်စေတယ်။ဒီထက်မြင့်မြတ်စေတယ်။အဲ့လိုနဲ့ဆက်ရှစ်ပါးဒီလားနဲ့ရွတ်ဆောင်ရွတ်ဆောင်ရုံနဲ့မကဝေယဝဆာလုပ်တဲ့ပုံပိုင်းညာနဲ့ရှင်ပြီးဝေယဝဆာလုပ်။အဲ့ဒီဝေယဝဆာကိုလက်နဲ့ခံနေရတဲ့တရားနာကြတဲ့ပရိသတ်တရားအထုတ်ကြတဲ့ပုဂ္ဂိုလ်ကလည်းငါတို့ကျွေးရှိလို့သူတို့လာပြီးတန်ခါနာစတယ်ဒါလည်းမဟုတ်
ငါတို့ကသူတို့ရဲ့ဘေးရင်တွေလည်းမဟုတ်ငါတို့ကသူတို့ရဲ့သားတွေတမီးတွေလည်းမဟုတ်အပြည့်ဆင်းစစ်တော့တို့တို့တွေဟာတရားအားထုတ်နေတဲ့ပုံပုံလို့ယုံကြည်လို့တရားလို့သူတို့လာပြီးပင်ပန်းခံပြီးလုပ်နေတာကိုကတတိများလွတ်သွားမယ်ဆိုရင်သူတို့ယုံကြည်တာနဲ့ကိုလုတာနဲ့တခြားကြီးဆိုတော့သိရှက်စရာကောင်းတယ်ရှက်စရာကောင်းရုံနဲ့မှကကျွေးပါတင်သွားတတ်တဲ့ကျွေးတင်ရင်ခန္ဓာနဲ့ဆိုင်ရတယ်ဒါကြောင့်သူတို့ရဲ့မျောလင်းချက်တွေသူတို့ရဲ့တရားအားဟိရောစွာကိုလည်းပဲမမစ်မလျော်မပေါ်မဆန်ကြင်ကြံကြိုးကိုအားထုတ်မယ်ဆိုတဲ့စိတ်ဆန္ဒလေးနဲ့ဝေယဝဆန်လုတဲ့သူကတရားအထုတ်တဲ့ပုဂ္ဂိုလ်သူ့ပဲသူ့တာကိုယ့်ပဲကိုယ့်တာတာဝန်ကြီးကြရရင်ဖြင့်ဒါဟာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတတ်တော်ထင်ရှားရှိရင်ညာလေယုံလေးစံတန်းပိတ္တတာချီချူပြုတ်နိုင်လောက်တဲ့အနေထားမျိုးပါပဲလို့သိနာလည်းပြီသီလလုံလုံခြုံခြုံနဲ့တရားရှုမှတ်ပွားများကြစေကုန်တည်းမိုက်တော့ပင်နာကနေပြီးတော့မှတ်တမ်းတင်တာလေးခဏပိတ်ထားလိုက်နော်ဓမ္မိုက်တော့လဲလဲရေခုသုံးမဩဝါဒကထာပြီးတဲ့နောက်ပါအစီအစဉ်လေးရှိသေးတယ်မရှိဘူးဆိုရင်နာနာနေနေရတော့မယ်နော်နာနာနေနေရတော့မယ်ဆိုရင်